အားလုံးပဲမင်္ဂလာပါ။ Audio ပုတ်ပိုင်းဇာတ်မှာကြိုဆိုပါရစေ။ဆရာမိုးရှင် IMT ရဲ့သူစိတ်ဓာတ်ကြတိုင်းဖတ်ဖို့စာအုပ်လေးရဲ့အပိုင်း6ကိုတင်ဆက်ပေးပါတော့မယ်။စိတ်ဓာတ်ကြခံစေရန်နီလန်း၄မျိုး။ဒီနီလန်း၄ခုကိုတော့ကျွန်တော် www.time.com မှာတွေ့ရှိခဲ့တာပါ။ဒီနီလန်းတွေကိုဘယ်သူတွေသုံးလဲဆိုတာသင်သိရင်အံ့ဩသွားပါလိမ့်မယ်။ဒီနီလန်းတွေကိုအသုံးပြုလူတွေကတော့ Navy Seal နဲ့ Olympic ကစားသမားတွေပါ။ဒီနေရာမှာ Olympic ကစားသမားတွေကိုတော့စာဖတ်သူသိကောင်းကောင်းကောင်းသိနိုင်ပေမဲ့ Navy Seal ဆိုတာကိုတော့မသိသေးသူအတွက်ရှင်းပြချင်ပါတယ်။ Navy Navy SEAL S ဆိုတာကအမေရိကန်နိုင်ငံမှာအကောင်းဆုံးအကြံခံဆုံးစစ်သားတွေပါ။ဩစမာဘင်လာဒင်ကိုနှိမ်နှင်းခဲ့တာ Navy Seal အဖွဲ့တွေပါ။ကပ္ပတိန်ဖီလစ်ဆိုတဲ့တကယ့်ဖြစ်ရမှန်ကိုပြန်ရိုက်ထားတဲ့အဖြစ်အပျက်မှလည်း Navy Seal အဖွဲ့တွေပဲတွားရောက်ကယ်ဆယ်ခဲ့တာပါ။ဒါဟာဥပမာနှစ်ခုလောက်ပဲဖြစ်ပြီးအခြားထူးထူးချွန်ချွန်ပြောင်ပြောင်မြောက်မြောက်ဆောင်ရွက်ခဲ့တာတွေအများကြီးပါပဲ။ Navy Seal အဖွဲ့တွေကိုဝင်ခွင့်ရဖို့ဆိုတာတော်ယုံတန်ယုံစိတ်ဓာတ်ကြံ့ခိုင်မှုမျိုးနဲ့မရပါဘူး။တော်တော်များများ Navy Seal စစ်သားတယောက်ဖြစ်ချင်ပေမဲ့လက်ကျင့်ရေးမှာတင်လက်ပြန်ခဲ့ရသူတွေရှိပါတယ်။အမေရိကန်နိုင်ငံအတွက်အတော်ဆုံးစစ်သားတွေကိုမွေးထုတ်ပေးနေတဲ့နေရာလည်းဖြစ်ပါတယ်။သူတို့ရဲ့လက်ကျင့်ရေးအစီအစဉ်တွေဟာတာမန်စစ်သားတွေနဲ့မတူပါဘူး။ပုံမပြင်းထန်ပါလေ။သူတို့လက်ကျင့်ရေးအစီအစဉ်တွေသူတို့ရဲ့တာမန်မှုတွေကိုသိကျင်တော့ Lone Survivor ဆိုတဲ့နာမည်ကြီးဇာတ်ကားကိုကြည့်နိုင်ပါတယ်။ဒီလိုမျိုးတန်းတန်းခိုင်တဲ့စစ်သားတွေကိုခန္ဓာကိုယ်ပဲတာမန်အောင်လက်ကျင့်ပေးခဲ့တာမဟုတ်ပါဘူး။စိတ်ဓာတ်ပိုင်းဆိုင်ရာမြင့်မားစေဖို့နီးလန်းများစွာနဲ့တင်ကြားလက်ကျင့်ပေးခဲ့တာပါ။ဒီလိုပါပဲအပြိုင်အဆိုင်များတဲ့အိုလံပစ်ကစားပွဲကြီးအတွက်လေ့ကျင့်နေရတဲ့ကစားသမားတွေမှလည်းစိတ်ဓာတ်ကြံ့ခိုင်ဖို့လိုပါတယ်။အခုဖော်ပြပေးမယ့်နီလန်း၄မျိုးကတော့ Navy Seal မှာကအိုလံပစ်ကစားသမားတွေကိုလေ့ကျင့်ပေးရမှာရောအသုံးပြုတဲ့နီလန်းတွေဖြစ်ပါတယ်။ Navy Seal တွေကလူရန်သူနဲ့ရင်ဆိုင်တွေ့ရမှာအသက်အန္တရာယ်တွေနဲ့ရင်ဆိုင်ရမှာစိတ်ဓာတ်ပိုင်းဆိုင်ရာတည်ငြိမ်ဖို့ဒီနီလန်းတွေကိုအသုံးပြုပြီးအိုလံပစ်ကစားသမားတွေကပြိုင်ဘက်နဲ့ရှင်ပြိုင်ရမှာဒေကဘာလုံးကစောင့်ကြည့်နေချိန်မှာစိတ်ဓာတ်တည်ငြိမ်ဖို့ဒီနီလန်းတွေကိုအသုံးပြုပါတယ်။ဒီနီလန်းတွေဟာကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာလည်းအသုံးဝင်တဲ့နီလန်းတွေဖြစ်ပါတယ်။ဒါကြောင့်အောက်မှာသူတို့သုံးတဲ့နီလန်းလေးမျိုးကိုဖော်ပြပေးလိုက်ပါတယ်။၁အကောင်းဘက်ကသွေးပြီးတင့်ကိုတင်ပြောပါ။တင့်ရဲ့အုံနောက်ကအချိန်တိုင်းမှာအလုံးလုံးနေပါတယ်။အုံနောက်ထဲမှာ10မိနစ်အတွင်းတင့်ကိုတင်ဆက်လုံးရေပေါင်း300ကနေ1000ကြားပြောနေတယ်လို့သိပ္ပံပညာကဆိုပါတယ်။ Olympic ကစားသမားတွေရော Navy Sea အဖွဲ့သားတွေရောအကောင်းမြင်တဲ့အတွေ့တွေကအကျိုးရှိကြောင်းကိုသဘောတူကြပါတယ်။ပြိုင်ပွဲမစခင်မှာကျွန်တော်စိတ်တွေကိုတက်တောင့်တက်တာဖြစ်အောင်အနားပေးထားပါတယ်။ပြီးတော့ကိုကိုကိုစကားတွေပြန်ပြောပါတယ်။ပြောတဲ့စကားတွေကအကောင်းဘက်ကကြည့်ပါပဲ။အဲ့ဒီလိုပြောရင်လည်းကျွန်တော်အမားအရွယ်လုံးဝလုံးမိမှာမဟုတ်ဘူးလို့ခံစားမိလာပါတယ်။ကျွန်တော်လုံနိုင်တယ်လို့လည်းယုံကြည်လာပါတယ်လို့ Olympic ကစားသမားတစ်ယောက်ကပြန်လည်ပြောပြခဲ့ပါတယ်။စီးအဖွဲ့သားတွေကလည်းဒီနီလန်းကိုပဲအသုံးပြုပါတယ်။ဒါပေမဲ့သူတို့အသုံးပြုတဲ့ပုံကပိုကြောက်ဖို့ကောင်းပါတယ်။ဘလောက်များကြောက်စရာကောင်းလဲဆိုတာပြောပြပါမယ်။အရင်ဆုံးတင်နန်းသားကိုရင်ငုတ်ဝတ်စုံဝတ်ပေးလိုက်ပါတယ်။နောက်မှအသက်ရှူဖို့အောက်ဆီဂျင်ဘူးပါပါတယ်။ပြီးတော့ဆငုတ်ရပါတယ်။အောက်မှတင်နန်းနီးပြကလည်းအတူတူလိုက်ပြီးငုတ်ပါတယ်။အောက်ကိုရောက်သွားတဲ့အချိန်မှာတော့တင်နန်းနီးပြကတင်နန်းသားရဲ့ပါးစပ်မှာတတ်ထားတဲ့အသက်ရှူကိရိယာကောင်းကိုဖြုတ်လိုက်ပါတယ်။အဲ့ဒီအသက်ရှူကိရိယာကောင်းကိုနောက်ကဘူးမှပြန်ပြီးချိပါတယ်။အဲ့ဒါကိုတင်တန်းသားကပြန်ဖြီးပြီးနှာခေါင်းမှာတက်ရမှာပါ။လွယ်တယ်လို့တင်ထင်ပါသလား။တင်ရေအောက်ကိုငုပ်ဖူးပါသလား။ရေထဲမှာလူတွေဟာကြောက်စိတ်ပူပြီးရှိလေရှိတယ်ဆိုတာကိုရောတင်သိပါသလား။တင်သိတယ်ဆိုရင်ဒီအခြေအနေဟာဘလောက်များကြောက်ဖို့ကောင်းလိုက်မလဲဆိုတာကိုချင်းစာမိမှာပါ။ဒီလိုအခြေအနေမျိုးမှာတင်အောင်နောက်ကငါတေရတော့မယ်ငါတေရတော့မယ်ဆိုပြီးအကြိမ်ကြိမ်အော်နေပါပြီ။ဒါပေမဲ့တင်နန်းသားတယောက်အနေနဲ့အဲ့ဒီလိုတွေးနေုံနဲ့မပြီးပါဘူးလေ့ကျင့်ထားတဲ့အတိုင်းခြိထားတဲ့ကိရိယာကိုဖြုတ်ပြီးနှာခေါင်းမှာပြန်လဲတက်ရမှာပါဒါမှအသက်ပြန်ရှူနိုင်မှာဖြစ်ပါတယ်ဒီလိုပြန်ဖြုတ်ဖို့ဆိုတာလှုပ်ရှားနေတဲ့စိတ်နဲ့ဘယ်လိုမှမဖြစ်နိုင်ပါဘူးလူတယောက်ဟာတည်ခြင်းတရားနဲ့ကြုံတွေ့တဲ့အခါမှာစိတ်အမြဲလှုပ်ရှားလေးရှိပါတယ်ဒါပေမဲ့စစ်သားတယောက်အတွက်ဒီလိုစိတ်လှုပ်ရှားနေလို့မရပါဘူး
စိတ်ငြိမ်ငြိမ်ထားပြီးခြိထားတာကိုဖြုတ်ပါပါတယ်ဒါပေမဲ့နီးပြားကတက်ပြီးတဲ့အခါမှာလဲပြန်ပြီးဖြုတ်ပါတယ်မိနစ်20လောက်အထိဖြုတ်ပါတယ်အဲ့ဒီမိနစ်20ကိုကြော်ဖြတ်နိုင်မှဒီလေးကျင်ကန်းကိုအောင်မြင်တာပါတကယ်လို့ပထမတစ်ခါမှာမဖြုတ်နိုင်ဘူးဆိုရင်အခွင့်အရေး၄ကျင်အထိပေးပါတယ်ဘာလို့လဲဆိုတော့လူ9ယောက်မှာ1ယောက်ပဲပထမဆုံးအကျင်မှာပြန်ဖြေနိုင်လို့ပါဒီဗီဒီယိုကိုအင်တာနက်ပေါ်မှာပြန်လည်ရှာဖွေပြီးကြည့်ကျင်တယ်ဆိုရင်တော့အောက်ပါ link လေးမှာကြည့်ရှုနိုင်ပါတယ် http://www.youtube.com/question_v=JU4FO(j)E=K=U ဒီဗီဒီယိုကိုကြည့်ပြီးရင်ဘလောက်များကြောက်စရာကောင်းလိုက်လဲဆိုတာသင်သဘောပေါက်သွားပါလိမ့်မယ်။စီးအဖွဲသားတွေဟာအသက်ရှူလို့မရရင်တော့ကြောက်လို့မရပါဘူး။ဒီလိုအခြေအနေမျိုးကိုရုံထွက်နိုင်ဖို့သူတို့ကိုသူတို့ positive စကားတွေပြောရပါတယ်။ဒါမှသူတို့အခြေအနေကိုဖြတ်ကျော်နိုင်မှာဖြစ်ပါတယ်။သင်ရောဒီနည်းလမ်းကိုဘလို့အသုံးပြနိုင်မလဲ။အလုံးမှာလူရှိသူရှိမှာ presentation တစ်ခုလုပ်ဖို့ရှိပါသလား။ကြောက်နေပါသလား။သင်ကိုသင်အကောင်းမြင်မှာတင်လုံနိုင်ကြောင်းတင့်ကိုတင်အားပေးပါ positive ဖြစ်တဲ့စကားတွေကိုပဲတင့်ကိုတင်ပြောပါအဆိုးမြင်တဲ့သူနဲ့အကောင်းမြင်တဲ့သူတွေးဖို့ဘလို့ကွာတယ်လဲဆိုတာအောက်မှာဖော်ပြထားပါတယ်အဆိုးမြင်သူတွေတွေးတဲ့အတွေ့3မျိုးကကြီးဆိုးရတဲ့အဖြစ်အပျက်တွေကအချိန်အကြာကြီးဖြစ်နိုင်မယ်ဘယ်တော့မှငါဖြေရှင်းနိုင်မှာမဟုတ်ဘူးခကွေဆိုးရတဲ့အဖြစ်အပျက်တွေဟာအချိန်မရွေးဖြစ်နိုင်တယ်ငါဘယ်သူ့ကိုမှယုံလို့မဖြစ်ဘူးကငယ်ငါဒီအရာမှမတော်ပါဘူးလေအကောင်းမြင်သူတွေတွေးလို့ရှိတဲ့အတွေ့အကြုံမျိုးကဒီဆိုးရတဲ့အဖြစ်အပျက်တွေကယာယီပါပဲတခါတလေဆိုးရတာတွေဖြစ်တတ်ပေမဲ့ဒါကအမြဲတမ်းမဟုတ်ပါဘူးခကွေဆိုးရတဲ့အဖြစ်အပျက်တွေဟာတခါတလေပဲဖြစ်တတ်ပါတယ်မကြမီပျောက်သွားပါလိမ့်မယ်ကငယ်ငါဒီအရာကိုလုံနိုင်ပါတယ်ဒီနေ့မလုံနိုင်တာကံမကောင်းတဲ့နေ့မျိုးဖြစ်ပါလိမ့်မယ်နောက်တစ်ချိန်ကလုံနိုင်ရမယ်တင့်ကိုတင်စကားတွေပြန်ပြောတဲ့အခါဒုတိယအမျိုးအစားဖြစ်တဲ့အကောင်းမြင်သူဖြစ်ပါစေ။တင့်အရင်ကထပ်ပို့ပြီးအောင်မြင်လာလိမ့်မယ်။နှစ်ပန်းနိုင်များတတ်မှတ်ပါ။ဒီစကားကတော့တင်ကြားဘူးနေကြဖြစ်မှာပါ။ဒါပေမဲ့တင်တကယ်ရောလိုက်နာဖြစ်ရလား။တင်အခုဘာတွေပြီးမြောက်အောင်လုပ်ဖို့လို့လဲပြန်ပြီးစဉ်းစားပါ။အိုလံပစ်ကစားသမားတွေကိုလိမ့်လာရမှာတော့သူတို့ကနေ့တိုင်းပြီးမြောက်ရမယ့်ပန်းနိုင်တွေရှိနေပါတယ်။သူတို့ကနေ့စဉ်နေ့တိုင်းပန်းနိုင်အတူလေးတွေအမြဲချမှတ်ထားပြီးအဲ့ဒီပန်းနိုင်လေးတွေကိုပြီးမြောက်အောင်ဆောင်ရွက်လေးရှိပါတယ်။အဲ့ဒီပန်းနိုင်ရည်မှန်းချက်အသေးစားလေးပေါ်မှာလည်းအပြည့်အဝအာရုံစူးစိုက်လေးရှိပါတယ်။အလားတူပါပဲစီးအဖွဲသားတွေဟာလည်းဒီလိုပန်းနိုင်အသေးစားလေးတွေချမှတ်ပြီးလေ့ကျင့်လေးရှိပါတယ်။တခါတလေရည်မှန်းချက်ပန်းနိုင်ကတည်တည်လေးပါ။သူတို့ခန္ဓာကိုယ်တွေကကြက်သားတွေကအနားယူချင်နေပေမဲ့အဲ့ဒီပန်းနိုင်တည်တည်လေးကသူတို့ကိုဆက်လက်ပြီးစူးစမ်းနေစေပါတယ်။စီးတက်ဖွဲ့အတွက်ရွေးချယ်ခံရသူတွေဟာဒီလိုပန်းနိုင်လေးတွေချမှတ်တက်ဖို့လေ့ကျင့်ထားရပါတယ်။ဥပမာမနက်မူးလင်းချိန်ကနေနေ့လယ်စာစားချိန်အထိလုပ်ရမယ့်အရာတွေကိုအကောင်းဆုံးလုပ်မယ်လို့စိတ်ထဲမှာသတ်မှတ်ထားတာမျိုးပါ။နေ့လယ်စာကတစ်ဆင့်ညစာအထိကိုနောက်ထပ်ပန်းနိုင်အတူတစ်ခုထပ်ပြီးသတ်မှတ်ထားပါတယ်။အဲ့ဒီပန်းနိုင်အသေးလေးတွေအောင်မြင်သွားရင်ရောဘာဆက်လုပ်မလဲ။စီးတက်သားတွေဟာနောက်ထပ်ပန်းနိုင်တစ်ခုအမြဲသတ်မှတ်ပါတယ်။ပန်းနိုင်တွေအများတန်းအဆက်မပြတ်သတ်မှတ်ထားပါတယ်။အာယုံစူးစိုက်မှုကဒီလိုလေ့ကျင့်မှုကြောင့်တိုးတက်လာပါတယ်။စီးတက်ဖွဲ့ရဲ့အရာရှိတယောက်ကဒီလိုအများတန်းအဆက်မပြတ်တိုးတက်အောင်သင်ယူလေ့ကျင့်နေခြင်းဟာအရင်စိတ်ဝင်စားဖို့ကောင်းပါတယ်။လူတယောက်ဟာသူ့ကိုယ်သူပြည့်စုံပြီလို့ထင်ပြီးဆက်မကြိုးစားတဲ့နေ့သူကြရှုံးတော့တာပါပဲ။သင်ကိုယ်သင်ပြည့်စုံနေပြီလို့ဘယ်တော့မှမခံစားသင့်ပါဘူး။တကယ်လို့အဲ့ဒီလိုထင်နေရင်တော့သင်မားနေပါပြီလို့ဆိုပါတယ်။ဒီအချက်ကိုကျွန်တော်တို့လက်တွေ့ဘဝမှာဘယ်လိုအသုံးချမလဲဥပမာအနေနဲ့ကျွန်တော်ဒီစာအုပ်ကိုရေးနေတဲ့အချိန်မှာတခြားအလုပ်တွေအရန်ကိုများနေခဲ့ပါတယ်ဒါပေမဲ့တစ်နေ့ကိုတစ်ညနာရေးမယ်ဆိုတော့ပန်းနိုင်အသေးလေးချခဲ့ပါတယ်အဲ့ဒီပန်းနိုင်အသေးစားလေးကိုပဲအောင်မြင်အောင်ကြိုးစားပါတယ်နောက်တစ်ခုကစာရေးနေရင်းနဲ့တခြားစီအာရုံရောက်သွားတတ်တာကိုကာကွယ်ဖို့အတွက်ကျွန်တော်စာတစ်ပိုက်ပြီးမှအခြားတစ်ခုခုကိုထပြီးလုပ်မယ်လို့ပန်းနိုင်တေးသေးလေးချမှတ်ထားပါတယ်အကျိုးကျေးဇူးကတော့အခုကျွန်တော်စာအုပ်ကိုသင်ဖတ်နေရပြီမဟုတ်လားနောက်တစ်ခုကကျွန်တော်စိတ်ဓာတ်တွေအရင်ကထပ်ပို့ပြီးတက်မာလာပါတယ်ကျွန်တော်မှာပန်းနိုင်လေးတွေအများကြီးရှိနေတဲ့အတွက်အခြားစိတ်ညစ်စရာမစင်စားမိတော့ပါပဲသင်ရောဘာလုပ်နေလဲစာဖတ်နေတာလားဖတ်နေရင်အခြားအရာတွေခေါင်းထဲဝင်လာလားဒါဆိုရင်ပန်းနိုင်အသေးသေးစပြီးချပါစာမျက်နှာတမျက်နှာကိုပြီးအောင်အာရုံစူးစိုက်ပြီးဖတ်မယ်လို့ဆုံးဖြတ်ချက်ချလိုက်ပါတအုပ်လုံးကိုမစိုးလိုပါဘူး
တမျက်နာလေးပါပဲအဲ့ဒီပန်းနိုင်လေးကိုအောင်မြင်တော့မှနောက်ထပ်ပန်းနိုင်တစ်ခုချမှတ်ပါသင်အင်္ဂလိပ်စာလေ့လာနေလားမတိုးတက်ဘူးလို့ခံစားနေရလားဒီနည်းလမ်းကိုလက်တွေ့အသုံးချကြည့်ပါဥပမာတညကိုစာလုံးသစ်၅လုံးကျက်ပြီးနောက်နေ့အင်္ဂလိပ်လိုပြောဖြစ်ခဲ့ရင်၃လုံးလောက်စကားပြောရင်သုံးမယ်လို့ညီမချက်ထားပါနောက်နေ့မှာအဲ့ဒီညီမချက်တေးသေးလေးကိုအောင်မြင်အောင်ကြိုးစားပါညီမချက်ကသေးလို့အထင်မသေးပါနဲ့ရောမမြို့ကြီးကိုတနေ့တည်းနဲ့တိဆောက်ခဲ့တာမဟုတ်ပါဘူးမိုင်းထောင်ချီတဲ့ခီးကြီးကိုလည်းခြေတလန်းနဲ့ပဲစားရပါတယ်ဒီတော့နေ့တိုင်းအချိန်တိုင်းမှာညီမချက်ပန်းနိုင်အသေးလေးတွေချမှတ်ထားပါတဲ့ရဲ့စိတ်တက်လည်းအရင်ထက်ပိုတာမာလာပြီးတင်လူချင်းတာတွေလည်းဘဝမှာဖြစ်မြောက်လာပါလိမ့်မယ်အခုနီလန်းနှမျိုးပြောပြပြီးသွားပါပြီအကောင်းလဲမြင်တတ်ပြီးရေမှန်းချက်ပန်းနိုင်လေးတွေလည်းခြတတ်ပြီးဒါပေမဲ့ညှောလိမထားတဲ့ပြဿနာတွေရှိလာရင်ရောဘယ်လိုဖြေရှင်းမလဲဒီအတွက်နီလန်း3ကိုဆက်ဖတ်ကြည့်ပါ3ညင်ယောင်ကြည့်ပါမျက်လုံးကိုမိတ်လိုက်ပါပြီးရင်တင်သွားခြင်းနဲ့လမ်းကြောင်းကိုစိတ်ကူးထဲမှာစတင်ပြီးရှောက်ပါအခက်ခဲတွေအားလုံးကိုမြင်အောင်ကြည့်ပါရူးကြောင်ကြောင်နိုင်တယ်လို့တင်ထင်ပါသလားဖြစ်ကောင်းဖြစ်နိုင်ပါတယ်ဒါပေမဲ့အတော်ဆုံးသောသူတွေဟာဒီလိုအမြဲလေ့ကျင့်နေရှိပါတယ်အိုလံပစ်ကစားသမားတွေကတော့ဒီအလေးအကျင့်ကိုအထူးပြုပြီးလေ့ကျင့်ရပါတယ်လူပေါင်းများစွာကြည့်ခံနေရမယ့်ခံစားမှုကိုမြင်အောင်ကြည့်ရပါတယ်သူတို့ကိုသူတို့ပြိုင်ပွဲမှာအောင်မြင်နေတဲ့ပုံစံကိုလည်းစိတ်ကူးရင်မြင်အောင်ကြည့်ရပါတယ်ဒီလိုပါပဲစီးတွေကလည်းအလားတူလေ့ကျင့်ရပါတယ်သူတို့ရန်သူကိုချိန်မုံပြီးသွားတဲ့ခံစားစိတ်ခံစားမှုမျိုးကိုစိတ်ကူးရင်ကြည့်ရပါတယ်အဲ့ဒီလိုစိတ်လှုပ်ရှားမှုမျိုးကိုချုပ်တင်ပြီးထိ ंछ ုံနိုင်အောင်လေ့ကျင့်ယူထားရပါတယ်အောင်မြင်မှုရဲ့ခံစားချက်ကိုစိတ်ကူးရင်ကြည့်ခြင်းကရှေ့ဆက်ဖို့အင်အားတွေအများကြီးရစေပါတယ်ကိုကိုကိုတောင်စင်ပေါ်မှာမမြင်ရောင်နိုင်ရင်တကယ်လက်တွေ့ဘဝမှာလည်းအောင်မြင်မှုမလွယ်ပါဘူးခရစ်စတီယာနိုရိုနယ်ဒိုကသူ့ကိုယ်သူကမ္ဘာအကောင်ဆုံးဘောလုံးသမားတစ်နှစ်ဖြစ်ရမယ်ဆိုပြီးကြိုးစားခဲ့တာပါသူငငယ်ကလေးကသူ့ကိုယ်သူကမ္ဘာအကောင်ဆုံးဘောလုံးသမားအဖြစ်စိတ်ကူးထဲမှာခဏခဏမြင်အောင်ကြည့်ခဲ့မှသိချပါတယ်။တင်ရောဒီနီလန်းကိုဘလို့အသုံးချမလဲ။မနက်ဖြန်ရုံးမှာ presentation တစ်ခုလုပ်ရဖို့ရှိပါသလား။သို့မဟုတ်တင်တန်းမှာရှေ့ထွက်ပြီးစကားထွက်ပြောရဖို့ရှိပါသလား။အဲ့ဒီအရာကိုစိတ်ကူးထဲမှာအရင်မြင်အောင်ကြည့်ပါ။ဒါပေမဲ့ပြည့်စုံဖို့ကိုစိတ်ထဲအရင်မရောက်ပါနဲ့။အရင်ဆုံးကသင်စိတ်ထဲမှာဒီအရာကိုလုံနိုင်ရမယ်ဆိုတာကိုတွေးပါတခြားသူတွေတင့်ကိုမေးနိုင်မဲ့မေးခွန်းတွေကိုပြင်ဆင်ပါတင်သာထိုင်ပြီးနားထောင်နေရသူဆိုရင်တင်ပါတွေမေးမလဲထို့အတွက်ပြင်ဆင်ပါဒါပေမဲ့မဖြစ်နိုင်ရင်ရောဆိုတဲ့အတွေးကိုဘယ်တော့မှမတွေးပါနဲ့အစိုးမြင်စိတ်တွေဘယ်တော့မှဝင်မလာပါစေနဲ့ပြီးရင်တင် presentation ကြီးပြီးသွားလို့အောက်ကလူတွေတင့်ကိုလက်ခုပ်တီးပြီးအားပေးနေတဲ့ပုံကိုမြင်အောင်ပါယူကြောင်ကြောင်နိုင်တယ်လို့တင်ထင်ကောင်းထင်နိုင်ပေမဲ့ဒါဟာတကယ့်ကိုအသုံးဝင်တဲ့နေလာမှာကျွန်တော်အင်္ဂလိပ်စာသင်တဲ့တက်တုံးက presentation တော်တော်များများလုပ်ခဲ့ရပါတယ်။လုပ်တိုင်းလည်းအမြဲအောင်မြင်ခဲ့ပါတယ်။ဒီနည်းလမ်းရဲ့အကျိုးကျေးဇူးများဖြစ်ပါတယ်။ကျွန်တော်စိတ်ထဲမှာကျွန်တော်ကိုကျွန်တော်ပြန်မြင်တဲ့ပုံရိပ်ကအမြဲကောင်းမွန်ခဲ့ပါတယ်။ဒီအချက်ဟာအမြဲအကူအညီပေးခဲ့ပါတယ်။ဒါဟာအမေရိကန်အထူးတပ်ဖွဲ့တွေအန္တရာယ်ရှိတဲ့ဆက်စင်ရေးတွေအနေရှိတဲ့စစ်စင်ရေးတွေလောက်ခံဒီတိုင်းအသုံးပြတဲ့နီလန်းလည်းဖြစ်ပါတယ်။သူတို့ဟာတမနဲ့လုံးတကယ်စစ်စင်ရေးမှာပြက်လာနိုင်မဲ့အန်ဒရယ်တွေကိုတွက်ချက်ရပါတယ်။အစိုးဆုံးဖြစ်နိုင်မဲ့အခြေအနေတွေအထိတွက်ချက်ရပါတယ်။အဲ့ဒီအတွက်ကြိုတင်ပြီးပြင်ဆင်လေ့ကျင့်ပါတယ်။ဖြစ်လာနိုင်တဲ့ဆိုးရွားတဲ့အရာတွေကိုထည့်တွက်ထားပါတယ်။ဥပမာဟယ်လီကော်ပတာပြတ်ကျခဲ့ရင်ငါတို့ဒါတွေလုပ်မယ်။ငါတို့လေထီးနဲ့ခုန်ဆင်းတဲ့အချိန်မှာနေရာမှားပြီးရောက်သွားရင်ဒါတွေလုပ်မယ်။ငါတို့ကိုရန်သူကအသာစီးရသွားရင်ငါတို့ဓာတ်တွေလုံမယ်စသဖြင့်အသေးစိတ်ပြင်ဆင်ပါတယ်။တင်လဲဒီလိုပဲအရာရာကိုပြင်ဆင်ထားတတ်ဖို့လိုပါတယ်။ဒါမှအလန့်တကြားမမျော်လင့်ထားတာတွေဖြစ်မလာမှာပါ။ဘာပဲဖြစ်လာဖြစ်လာတင်ဟာကြိုတင်မြင်အောင်ပြီးသားဖြစ်တဲ့အတွက်အတန်အသင့်ကိုတော့ပြင်ဆင်ထားပြီးဖြစ်မှာပါ။အကောင်းလဲမြင်တတ်ပြီးရည်မှန်းချက်လေးတွေလည်းခြားတတ်ပြီးမြင်လဲမြင်အောင်တတ်ပြီးဒါပေမဲ့ဒါဟာအတိုင်းအတာတစ်ခုလောက်ပဲလုံလောက်ပါသေးတယ်။အားလုံးမြင်အောင်ထားပေမဲ့တကယ်တကယ်တမ်းမှာချွေးပြန်တတ်တာမျိုးလည်းရှိတတ်သေးတာပဲမဟုတ်လားငငယ်တုန်းကအိမ်မှာစာကျက်တဲ့အခါအလွတ်ရနေပြီးစာမွေးပွဲရောက်လို့ခြိုက်ရီးတော့မှမိတာမျိုးကြုံရဘူးပါသလားသို့မဟုတ်ဗဇက်တုန်းကဗဇက်ကရွတ်တုန်းကတော့အစင်ချောပြီးစာရက်ပေါ်လဲခြိုက်ရီးရောစာလုံးပေါင်းတွေကမသိပေးတဲ့အချိန်နဲ့မလောက်စတာတွေဖြစ်တတ်ပါတယ်ဒီလိုအခြေအနေကိုရောဘယ်လိုကြော်ဖြတ်မလဲနီလန်းလေးကတင့်ကိုကူညီပါလိမ့်မယ်လေးSimulation ကိုအသုံးချပါ Simulation ဆိုတာကိုအရင်ဆုံးပြောပြပါမယ် Simulation ဆိုတာတကယ်လက်တွေ့အတိုင်းအနည်းဆက်ဆုံးလေ့ကျင့်တာကိုပြောတာပါ
ဥပမာပြောရရင်ကျွန်တော်သင်္ဘောသားမဖြစ်ခင်ကပင်လယ်ထဲမှာတက်မှကန်ရင်ဘလို့ကန်ရမယ်ဆိုတဲ့တင်တန်းတစ်ခုသက်ရပါတယ်အဲ့ဒီတင်တန်းမှာဆက်ပစ္စည်းတစ်ခုရှိပါတယ်။အဲ့ဒီဆက်ပစ္စည်းကပင်လယ်ထဲမှာတကက်သင်္ဘောတစ်စီးကိုမောင်းရတယ်လို့ခန့်စားရပါတယ်။အရှိမဆက်ခရင်အကြီးကြီးနဲ့တခြားသင်္ဘောတွေကိုလည်းပြထားပါတယ်။ကိုမောင်းတာမမှန်ရင်သူများသင်္ဘောကိုဝင်တိုက်မိပြီးဆက်ပစ္စည်းတွေကလည်းတုံ့ခါသွားပါတယ်။ဒါကို simulation လို့ခေါ်ပါတယ်။လက်တွေ့ကြုံရမယ့်အရာနဲ့အနည်းဆက်ဆုံးလေ့ကျင့်ခြင်းပါ။ငင်ငေကဆံမွေးပွဲဖြေခံနည်းမှာအစမ်းဆံမွေးပွဲဆိုတာမျိုးကြုံမှုမယ်လို့ထင်ပါတယ်။တကယ်ဆံမွေးပွဲရဲ့ကြာချိန်အတိုင်းစီကံအတိုင်းဖြေဆိုရတာပါ။ဒါကိုလည်း simulation လို့ခေါ်ပါတယ်။ Olympic ကစားသမားတွေဟာလည်းဒီလိုပဲလေ့ကျင့်ကြရပါတယ်။တကယ်ပြိုင်ပွဲကစီကံတွေအတိုင်းလေ့ကျင့်ရပါတယ်။တခါတလေပြိုင်ပွဲမှာဝတ်ဆင်မဲ့အဝတ်အစားအတိုင်းဝတ်ဆင်ရပါတယ်။ပြီးရင်တကယ်ပြိုင်ပွဲအစ်စ်လို့စိတ်ထဲမှာသွင်းယူရပါတယ်။ဒီလိုရှင်ပြိုင်ချင်းကြောင့်တကယ်ပြိုင်ပွဲရောက်ရင်အရန်ကြီးစိတ်လှုပ်ရှားတော့မှာမဟုတ်ပါဘူးစီးအဖွဲသားတွေဟာလည်းအလားတူပဲလေ့ကျင့်ရပါတယ်ဥစမာဘင်လာဒင်စစ်စင်ရေးမှာလည်းသူတို့ဟာဒီနီလန်အတိုင်းကြိုတင်ပြီးလေ့ကျင့်ခဲ့ရပါတယ်သူတို့ရဲ့လေ့ကျင့်ရေးကွင်းမှာဥစမာဘင်လာဒင်ရဲ့အိမ်အတိုင်းအဆောက်အုံစောက်ပြီးလေ့ကျင့်ပါတယ် Navy Seal 6ကဒီစစ်စင်ရေးကိုမလုပ်ခင်မှာတကယ်ဖြစ်လာမယ့်အရာတွေအားလုံးကိုတွက်ဆပြီးလေ့ကျင့်ခဲ့ပါတယ်သုံးပတ်ကြာအောင်လေ့ကျင့်ခဲ့ပါတယ်။တကယ်ဆက်စင်ရင်အတိုင်းအချိန်ပေါင်းများစွာလေ့ကျင့်ခဲ့ပြီးအချိန်တိုင်းမှာလည်းမတူညီတဲ့အခြေအနေအခက်အခဲတွေကိုထည့်သွင်းထားပါတယ်။ကျွန်တော်တို့စစ်တပ်ထဲမှာဆိုရုပ်တစ်ခုရှိပါတယ်။တကယ်စစ်ပွဲဝင်နေတဲ့အတိုင်းလေ့ကျင့်ပါဆိုတဲ့စကားပါ။ဘယ်တော့မှပေါ့ပေါ့တန်တန်ထားလို့မရပါဘူး။ငါတို့တကယ်ဖြစ်တော့မှဒါကိုလောက်ကြတာပေါ့လို့စင်ကြည်ပြီးလို့မရပါဘူး။ချက်ချင်းကိုအောင်မြင်အောင်လုပ်ရပါတယ်။ရင်လောက်တင်မှဒူးတော့ကြမယ်ဆိုတဲ့အတိုင်းပေါ့။တကယ်ကိုပြင်းပြင်းထန်ထန်တိုက်ပွဲအတိုင်းလေ့ကျင့်ထားမှတော်ရကြတာပါလေ့ကျင့်ရေးကွင်းမှာကအန်ဒီယမ်ရှိသေးဘူးလေလေ့ကျင့်ရေးကွင်းမှာအပြည့်အပြင်းလေ့ကျင့်ထားမှတကယ်အကြောက်တရားနဲ့နဖူးတွေ့ဒူးတွေ့တွေ့တဲ့အခါမှာဖြေရှင်းနိုင်တာပါလို့အမေရိကန်အထူးတပ်ဖွဲ့ဝင်ဗိုလ်ချုပ်ကြီးမစ်ကီကန်နီကပြောခဲ့ပါတယ်တင်ရောဒီနီလန်းတွေကိုဘလို့အသုံးချမှာလဲဥပမာတင်ကလူတွေအများကြီးရှိမှစကားပြောရမှကြောက်တယ်ဆိုပါစို့ဒီပြဿနာကိုတင်တကယ်တမ်းအလုတ်ထဲမှာကြုံတွေ့လာရတဲ့အခါဘယ်လိုဖြေရှင်းမလဲ Quiet The powers of intervals in a wall that can't stop talking ဆိုတဲ့စာအုပ်ကိုရေးခဲ့ပြီးအများရှိမှစကားပြောတာအရန်ကောင်းတဲ့စာရေးဆရာမဆူဇန်ချိန်းဟာတစ်ချိန်ကလူရှိထွက်ရမှအရန်ကိုကြောက်ရွံ့ခဲ့တဲ့လူတစ်ယောက်ပါသူမဒီအခက်အခဲကိုဘယ်လိုများဖြတ်ကျော်ခဲ့ပါသလဲသူမဟာ simulation နီလန်းကိုအသုံးပြုခဲ့တာပါပထမဦးဆုံးသူမနဲ့အရင်နေ့ဆုံးမိသားစုဝင်တွေရှေ့မှာစတင်လေ့ကျင့်ခဲ့ပါတယ်။ကျမလူတွေရှေ့မှာထွက်ပြီးစကားပြောရဲအောင်တော်တော်လေးကိုကြိုးစားခဲ့ရပါတယ်။ကျမစလေ့ကျင့်ခဲ့ရတာကတော့မိသားစုတွေတငယ်ချင်းအရင်ခောက်ခောက်တွေရှေ့မှာပေါ့။ကျမအမအလုပ်လဲဘာမှမဖြစ်တဲ့နေရာမျိုးမှာပေါ့။တဖြည်းဖြည်းနဲ့လူတွေရဲ့အကြည့်တန်းကိုခံလာနိုင်ပါတယ်။အရင်တုန်းကအဲ့ဒီလိုအကြည့်ခံရရင်ဒူးတုံနေတတ်ပါတယ်ဒီလိုလေ့ကျင့်ခြင်းကြောင့်အကြောက်တရားတွေတဖြည်းဖြည်းလွင့်ဆင်လာပြီးလူတွေရဲ့မျက်လုံးနဲ့ကျင့်သာရလာပါတယ်လို့ဆူဇန်ကဆိုခဲ့ပါတယ်တင်လဲဒီနီလန်းကိုလေ့ကျင့်ကြည့်တင်ပါတယ်မိမိအမားလို့ရင်လဲဘာမှမဖြစ်တဲ့နေရာမှာစတင်လေ့ကျင့်ပါတဖြည်းဖြည်းနဲ့အဆင့်တိုးပါတင့်ရဲ့ယုံကြည်မှုတွေတိုးလာပြီးအကြောက်တရားတွေလည်းလျော့နေလာပါလိမ့်မယ်တကယ်အခြေအနေတွေနဲ့တွေ့ကြုံလာရတဲ့အခါမှာလဲအရာရာကိုရင်ဆိုင်နိုင်လာပါလိမ့်မယ်ဒီနီးလန်းနေအားလုံးဟာအိုလံပစ်ကစားသမားတွေနဲ့စီးအဖွဲ့သားတွေအတွက်ပဲအကျုံးဝင်တာမဟုတ်ပါဘူးကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာလက်တွေ့အသုံးချနိုင်တဲ့နီးလန်းတွေကြီးပါပဲအချင်းချုပ်စိတ်တက်ကြန့်ခိုင်စေတဲ့နီးလန်းလေးမျိုးကတော့1အကောင်းဘက်ကတွေးပြီးတင့်ကိုတင်ပြောပါ2ပန်းတိုင်များသတ်မှတ်ပါ3ညင်အောင်ကြည့်ပါ4 simulation ကိုအသုံးချပါဒီနီးလန်းတွေကိုအသုံးချဖို့ဘလာတောင်းဖို့မလိုပါဘူးချမ်းသာဖို့လည်းမလိုပါဘူးအလုံးဟာချုပ်တင်ပြင်ဆင်မှုလေ့ကျင့်ခြင်းပြင်းပြထန်ထန်စူးစမ်းခြင်းတွေကြီးပါပဲကျွန်တော်တို့ရှေ့မှာရှိတဲ့အခက်အခဲတွေကကျွန်တော်တို့စိတ်ဓာတ်ရဲ့တာမာမှုနဲ့နှိုင်းရှင်လိုက်ရင်အသေးအဖွဲလေးကြီးပါပဲတင်းရဲ့စိတ်ဓာတ်တာမာဖို့ဆိုတာလေ့ကျင့်ယူမှရတာပါအလေးအကျင့်ကနေအလေးအထဖြစ်လာတာပါအရင်ကစိတ်ဓာတ်ပြောင်းညံ့သူတယောက်ဖြစ်ခဲ့ရင်တော့ဒီစာအုပ်ကလေးကိုဖတ်ပြီးရင်တော့တင်းစိတ်ဓာတ်ပြောင်းညံ့တဲ့သူအဖြစ်ဆက်တည်ရှိနေမှာမဟုတ်တော့ဘူးလို့ကျွန်တော်အကျွေးမဲ့ယုံကြည်ပါတယ်။အခုအချိန်ကစပြီးစတင်လေ့ကျင့်စူးစမ်းကြဖို့တိုက်တွန်းလိုက်ပါတယ်။မုရှီယာမုရှင် IMT ရဲ့သူစိတ်ဓာတ်ကြတိုင်းဖတ်ဖို့အပိုင်း6ကိုတင်ဆက်လို့ပြီးပါပြီ။အားလုံးကိုကျေးဇူးတင်ပါတယ်။အပိုင်း9မှာပြန်လည်ဆုံတွေ့ကြတာပေါ့။ Audio Book ပိုင်းဆက်